ရုရှားနဲ့တရုတ်ကိုတံပြန်ဖို့အတွက်အာဂါသကာကွယ်ရေးတပ်ဖွဲ့ကိုဩစတြေးလျကဖွဲ့စည်းလိုက်ပါတယ်။ဩစတြေးလျနိုင်ငံဟာရုရှားနဲ့တရုတ်တို့ရဲ့အာဂါသဆိုင်ရာရည်မှန်းချက်တွေကိုတံပြန်ဖို့အတွက်အာဂါသဆိုင်ရာကာကွယ်ရေးတပ်ဖွဲ့ဖွဲ့စည်းလိုက်တယ်လို့ထုတ်ပြန်လိုက်ပါတယ်။အာဂါသကာကွယ်ရေးတပ်ဖွဲ့ဟာအာဂါသနယ်ပယ်မှာဩစတြေးလျရဲ့ရည်တည်မှုကိုလုံခြုံစေလိမ့်မယ်လို့ဩစတြေးလျကာကွယ်ဝင်ကြီးပီတာဒတ်တန်ကပြောပါတယ်။အမေရိကန်တရုတ်နဲ့ရုရှားတို့ဟာအာဂါသတွင်းဂျိုလူတွေကိုဖျက်ဆီးနိုင်တဲ့လက်နက်တွေစမ်းသပ်ခဲ့တယ်လို့ယုံကြည်ရပါတယ်။အာဂါသဟာလက်ရှိရာစုနှစ်တွင်ပုံမူကျပြန့်တဲ့စီးရေးဆိုင်ရာနယ်ပယ်ဖြစ်လာနေပြီးနိုင်ငံတွေကြားပဋိပက္ခဖြစ်ပွားစေမယ့်နယ်ပယ်တစ်ခုဖြစ်လာတာကိုစင်ကျင်မှုကာကွယ်ဝင်ကြီးပီတာဒတ်တန်ကသတိပေးပြောပါတယ်။ဩစတြေးလျရဲ့အာဂါသကာကွယ်ရေးတပ်ဖွဲ့မှာဂျီတက်ရေတက်လေတက်နဲ့တခြားပုဂ္ဂလိကအနေနဲ့ပါဝင်ပါတယ်ဖြစ်တဲ့ကလည်း2019ခုနှစ်မှာအာဂါသကိုကယ်မှုစစ်ဌာနချုပ်ကိုဖွဲ့စည်းခဲ့ပါတယ်တကယ်တော့ဩစတြေးလျနိုင်ငံဟာအမေရိကန်အင်္ဂလန်ပြင်သစ်အနောက်ဥရောပအင်အားကြီးနိုင်ငံတွေနဲ့အမေရိကန်တို့နဲ့နှီးစပ်တဲ့မဟာမိတ်နိုင်ငံတနိုင်ငံဖြစ်ပါတယ်သူဟာယူကရိန်းကိုရုရှားကျူးကျော်တာနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ဝေဖန်ခဲ့တာပဲဖြစ်ပါတယ်